နိုင်ငံတော်ကမြို့ကြီးတွေမှာ73စီပြက်လက်မှုတွေကြောင့်ပြည်သူတွေနိုင်တဲ့ချီတန်းစီဆောင်ဆိုင်နေရပြီမဲ့စစ်တပ်အရာရှိတွေနဲ့ဝန်ကြီးဌာနကအရာရှိချုပ်ကိုတော့73စီဆိုင်တွေကရောင်းပေးနေရတယ်လို့နေပြည်တော်ကဒေသခံတွေစီကသိရပါတယ်။နေပြည်တော်စီမံရိက်သာအနီးရှိမြမစီပွားရေးကော်ပိုရေးရှင်းအရက်ခေါ်ဥပိုင်73စီဆိုင်တွေမှာအခုလိုအဓိကရောင်းပေးနေတာပါ။စီရှိပေမဲ့မရောင်းပေးဘဲစစ်တပ်ကလူတွေပဲရောင်းပေးနေတာတွေ့ရတယ်လို့ကိုရိုင်းကြုံတွေ့ခဲ့ရသူတူကပြောပါတယ်။ဆိုင်မန်နေဂျာဘူကြီးကိုပြောထားပြီးဆိုရင်ရောင်းပေးမယ်လို့စီဆိုင်တွေကပြောနေတာတွေ့ရတယ်လို့သူကပြောပါတယ်။လားတို့ပဲနေပြည်တော်မှာအငှားရင်မောင်းတဲ့ကိုစီယာကတော့အစီးရအများကြီးတော့မဟုတ်ပေမဲ့စီကုံပြီးဆိုပြီးပိတ်လိုက်ပြီးမှစစ်ကောင်စီနဲ့ပတ်သက်တဲ့ကားတွေဝင်ထည့်နေတာတွေ့ရတယ်လို့သူကအခုလိုပြောပါတယ်။ဒီကိုအပေါ်လုံးရောင်းပေးတယ်ရောင်းပေးပြီးတော့မှရပ်သွားတဲ့အချိန်မှာပိတ်ထားတယ်ပေါ့နော်တကားလည်းပိတ်တယ်စီကုံပြီးသူကြီးရလိုက်တယ်ပေါ့နော်။ဒါပေမဲ့အဲ့ဒီမှာတော့ဒီစားနဲ့စီစားသုံးစီစားအဲ့လိုလိုတော့တူချင်းတွေဝင်ထည့်တာမျိုးတော့တွေ့တယ်။ပိတ်ထားတဲ့အချိန်မှာတော့သူတို့ဖုံးကျူထားတာဘာလို့မသိဘူးလေဟိုမှာတကားအကားနဲ့စီသုံးစီဝင်တဲ့တကားကျုပ်ဖွင့်ပြီးတယ်အဲ့လိုလိုတော့ကြည့်တယ်ကန်နကားတွေကအဲ့ဒီမှာဝင်မခံတာမျိုးတော့အဲ့ဒါလည်းနေတော့နေပါလေရှိတော့ရှိတယ်ဒါအပြင်စီတန်းစီပြီးပြန်ရောက်နေသူတချို့ကိုအရေးယူဖို့စောင့်ကြည့်မှုတွေရှိနေတယ်လို့နေပြည်တော်ကစီဆိုင်မန်နေဂျာတဦးနဲ့ဝယ်သူအချို့ထံမှသိရပါဗျ။ဒါပေမဲ့စီတန်းစီပြန်ရောက်သူတွေဟာဆိုင်ကယ်ကယ်ရီသမားတွေကိုပြန်ရောက်တဲ့လမ်းဘေးဆိုင်လေးတွေနဲ့ခီးဝေးသွားရမယ့်ကားတွေသာဖြစ်တယ်လို့နေပြည်တော်ကအငှားရင်ပေါင်းကိုစရာကဆက်ပြောပါတယ်။အပြည့်အနေကြီးရောလမ်းဘေးဆိုင်လေးတွေအနေကြီးရောအခု9000 6000 9000အဲ့လိုအလိုဝယ်ခဲ့ကြရတာတချို့အချိန်ပူနေတဲ့လူတွေကတော့တန်းပြီးတော့ဖောက်ပြီးရောင်းတယ်ပေါ့ဗျာဆိုင်ကယ်သမားလေးတွေပါအဲ့လိုမျိုးရှိတယ်နောက်တော့ဟိုကားသမားတွေလည်းရှိတယ်လေသူတို့ကဟိုခီးဝေးတွေပါထွက်ရတာရှိတယ်ရန်ကုန်တို့မန္တလေးတို့ပြင်ဦးလွင်တို့တောင်ကြီးတို့အဲ့လိုထွက်ရတဲ့ခါမှကြတော့ဟိုလမ်းဟိုမသွားနိုင်တဲ့ထဲလို့မရလို့ရှိရင်ဆိုတဲ့ပုံစံမျိုးနဲ့တွေးပြီးတော့ပူပြီးတော့အဲ့လိုလင်္ကာကလာဟိုကားတွေကိုဖောက်ပြီးကျူပြီးပေါင်သွားတာမျိုးရှိတယ်အဲ့လိုမျိုးတော့ရှိတယ်ဟိုတတ်တမဲ့အိုအဘူမလို့အပဲထုတ်တာမျိုးတော့အဲ့လိုတော့မရှိကြပါဘူး။ဒီ၃နာရီလောက်ကြီးလေးတော့ဒုက္ခခံပြီးတော့တန်းနေရတဲ့ကဘယ်သူကထက်ကလှုပ်ရှင်ပါလဲ။ဂျန်ကုန်မြို့မှာလဲစိုးရတဲ့စီပြက်လက်မှုကြောင့်အခြေခံလုံသမားဆန်ငယ်ကယ်ရီဘေးရွယ်ဆွဲသူတွေအတော်များများလုံနာနေရတယ်လို့ရွှေပြည်သာမြို့နယ်ကဆန်ငယ်ကယ်ရီဆွဲတဲ့ကိုအောင်ကြီးကဆိုပါတယ်။တဝက်လောက်တော့နားသွားပြီမထွက်နိုင်ကြဘူး။အတချို့လဲအဲစာဝင်နေရတော်တော်ကြက်တဲတော့အဲဒီပါစင်ဂျာတွေရှိမှတောင်းမှန်ပြီးတော့အဲ့လိုနည်းနည်းလေးဈေးတင်ပြီးတော့ပြောပြီးတော့ဒီရောက်တဦးနဲ့တဦးဒီအင်ညာမညာဖြစ်အောင်အဲဒီလိုပြောဆိုပြီးတော့တောင်းရတာပဲဒါပေမဲ့ဟိုနေရာတကာလည်းမသွားနိုင်တော့ဘူးဒီစီစေးကမတရားကိုထိုးတက်လာတာဆိုတော့ခက်လမ်းမှာစီပြတ်လို့တော့မှဝင်းဝဲဖို့နေရာမရှိဘူးအဲမရှိတဲ့အတွက်ဒီစီပြတ်လို့ရှိရင်နည်းနည်းနှစ်မိုင်လောက်သုံးမိုင်လောက်တမိုင်ခွဲလောက်ဆိုရင်ဒီတွဲဘေးကိုပြန်တွန်းလာဖို့တော်တော်ခက်ခဲတယ်။ဆိုင်ကယ်လိုလည်းမဟုတ်ဘူး။အဲ့တော့ဒီစီအတွက်ကတော့ဟိုပြဿနာတက်နေတယ်။ဂျာပြင်ရရနေရာမှာယာတော့ဝင်ထားရတဲ့အခြေအနေဖြစ်နေလို့ရန်ကုန်ကစီဆိုင်မြေရဲ့တက်မှတ်ဈေးနှုန်းထက်နှစ်ဆမကပေးဝယ်နေရတယ်လို့လည်းသူကဆက်ပြောပါတယ်။တန်းရတဲ့လူတွေကအဲ့လိုပဲကားတစ်လက်တွဲဘေးနေတစ်လက်အဲ့လိုပေးတယ်။ပေးတဲ့အခါကျတော့ကိုယ့်အလှယ်ရောက်လဲရောက်ပါစီကုံပြီဆိုပြီးတော့အညင်းတဲ့ကောင်မှအဲ့ပြန်ကြရတဲ့လူတွေလည်းအများကြီးရှိတယ်။နောက်စီကြတော့လေဒီစီသေးကတော်တော်ကွာတယ်။ဆိုင်မာကူ2460တက်မှတ်ဈေးပေါက်ထားပြီနဲ့အဲတစီကာသမားတွေကနေတဆင့်ထုတ်ပြီးတော့ဒီကျွန်တော်တို့ဒီတွဲဘင်းသမားတွေကိုပြန်ရောင်းတဲ့အခါကျတော့အဲ့မှသူကဘယ်လောက်ထိဖြစ်သွားလဲဆိုတော့9200အဲ့နေအလောက်ထိကူဖြစ်နေတက်1 liter ဟုတ်ပေါ့တော်တော်ရှားနေရတယ်ဘယ်အရာတယောက်နဲ့တယောက်ချိတ်ဆက်ပြီးတော့အဲ့လိုဘလူးရှီမာရလဲရောင်းတာအသွားပြေးသွားကြပြန်ဟောကုံသွားပြီဆိုရင်အဲ့မှာအဲ့နေရာကုံက50-60ဘူးလောက်ပေါ့ထုတ်ရောင်းအာပြေဥတဲ့လူကယူသွားအဲ့နောက်လူကမရတော့ဘူးအဲ့လိုတွေဟိုဟိုပြေးဒီပြေးတွေနာမှာဟိုခွေယူလိုက်တယ်လို့ဖြစ်တယ်နိုင်ငံတော်ကမြို့ကြီးတွေမှာ73စီဆိုးရွားစွာပြက်လက်နေပြီမဲ့စစ်ကောင်စီကတော့စီအလုံးလောက်ရှိကြောင်းမကြာခဏထုတ်ပြန်နေပါတယ်ခင်ဗျာ